အာဆီယံဘောလုံးလောကကိုတုံ့လောက်သွားစေခဲ့တဲ့မလေးရှားထိပ်တန်းကစားသမား50ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့မေလ9ရက်နေ့ကမလေးရှားလေယာဉ်စင်တင်တဲ့စီလံကောအတင်းတို့ရဲ့အဓိကကစားသမားတအုပ်ဖြစ်တဲ့50ရဲ့မျက်နှာကိုအဆင့်နဲ့တိုက်ခိုက်ခံခဲ့ရတာကြောင့်အာဆီယံဘောလုံးလောကရဲ့မှာတော့ထိတ်လိုက်တုံ့လောက်သွားစေခဲ့ပါတယ်။အာဆီယံအခြေစိုက်အကစားဆက်မျက်နှာတစ်ခုဖြစ်တဲ့အာဆီယံဖော်ဘောရဲ့ဖော်ပြချက်တွေကတော့မလေးရှားတင်တဲ့စီလံကောအတင်းတို့ရဲ့အဓိကကစားသမားတအုပ်ဖြစ်တဲ့50ဟာမေလ9ရက်နေ့ကပပလစ်အေရီးယားတစ်ခုမှာမျက်နှာကိုအက်ဆစ်နဲ့တိုက်ခိုက်မှုကိုခံခဲ့ရတဲ့အတွက်အရေးပေါ်ခွဲစိတ်မှုကိုပြုလုပ်ခဲ့ရတယ်လို့ဖော်ပြခဲ့ပါတယ်။ဒါကြောင့်အေရီးဖြစ်စရာအာဆီယံဘောလုံးလောကတစ်ခုလုံးကိုထိတ်တလန့်ဖြစ်စေခဲ့ပြီးဖိုင်ဆာရဲ့အခြေအနေနဲ့ပတ်သက်ပြီးအာဆီယံဘောလုံးပြိုင်ပွဲတွေကတော့စိုးရိမ်ပူပန်မှုတွေဖြစ်ခဲ့ရပါတယ်။မျက်နှာကိုအက်ဆစ်နဲ့ပတ်ပြီးတိုက်ခိုက်မှုကိုခံခဲ့ရတဲ့ဖိုင်ဆာဟာဆယ်လာပြိုရဲ့အက်ဆစ်နဲ့တိုက်ခိုက်မှုကိုခံခဲ့ရတာကြောင့်မီးလောင်ထိုင်ရာအဆင့်လေးကိုခံစားရတဲ့အတွက်ခွဲစိမ့်မှုနှစ်ချိန်ကိုခံယူခဲ့ရတယ်လို့အာဆီယံဖုတ်ဘောရဲ့ဖော်ပြချက်တွေကသိရှိရပါတယ်။လက်ရှိချိန်မှာတော့ဖိုင်ဆာစိတ်ထရအကြီးကျယ်ရရှိနေတဲ့အတွက်သူ့ရဲ့ဘောလုံးသမားဘွားကိုအနားယူနိုင်ခြင်းရှိတဲ့အတွက်စိတ်ပိုင်းဆိုင်ရာကုသမှုတွေကိုပါခံယူရတယ်လို့သိရှိရပါတယ်။ Public Area အတွင်းမှာမလေးရှားသင်းရဲ့ကစားသမားတအုပ်ဖြစ်တဲ့ဖိုင်ဆာကိုဆယ်လာပြိုရဲ့အက်ဆစ်နဲ့တိုက်ခိုက်ခဲ့တာနဲ့ပတ်သက်ပြီးမြန်မာသင်းရဲ့ကစားသမားတအုပ်ကတော့မလေးရှားသင်းကဖိုင်ဆာရဲ့တရင်ကိုကြားကြားချင်းတော်တော်လေးရှောက်ရသွားတယ်ဒီလိုကိစ္စမျိုးကမဖြစ်သင့်တဲ့ကိစ္စတခုလို့ပြောလို့ရတယ်။ဖိုင်ဆာအနေနဲ့လည်းအလုံးစုံပြန်လဲတတ်တာကောင်းမွန်လာဖို့တော့တော်တော်လေးကူတာရအောင်ပါပါ။ဒီကိစ္စအတွက်အာဆီယံဘောလုံးရေးဝန်မှာဒီလိုကိစ္စမျိုးတွေထပ်ဖြစ်လာမှမလို့လားဘူးလို့မှတ်ချက်ပေးပါရစေ။ Public Area အတွင်းမှာမျက်နှာကိုအက်ဆစ်နဲ့တိုက်ခိုက်မှုကိုခံခဲ့ရတဲ့မလေးရှားလေယာဉ်စင်တင်ရဲ့ကစားသမားဖိုင်ဆာ2019ခုနှစ်မှာမလေးရှားလေယာဉ်စင်တင်ကြီးအတွက်စတင်ပါဝင်ကစားခွင့်ရရှိခဲ့ပြီးတော့မလေးရှားသင်းနဲ့တူအောင်မြင်မှုအနေနဲ့ထိုင်းဘေးရန်ဗလာဒုတိယဆုတစ်ချိန်နဲ့မာဒေကာဖလာဒုတိယဆုတစ်ချိန်တို့ကိုရရှိထားပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အာဆီယံဘောလုံးလောကကိုတုံ့လောက်သွားစေခဲ့တဲ့မလေးရှားထိပ်တန်းကစားသမားဖိုင်ဆာရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။